လုံးမမိလာပါခရစ်စ်ဗီလာလေးကနေပြီးတော့ပြန်လဲကျေစွလိုက်ပါရနော်ဒီနေ့ရောဆိုကိုရီးယားစာလေးမစားကြလို့ပေါ့နော်ဒီများတို့ကောင်တွေကစာလေးမှာပဲသွားစားမယ်ဆိုဇူးနဲ့တူတူဆိုင်ခင်နော်ဤလေးတောင်တော်ဒီမှာဟာလေးကုန်ရည်ဆိုစားလောင်းဘိုက်ဆန်ကိုရထမင်းလေးလေးရင်စားမယ်ဒါဝတ်သားနဲ့အာဦးစားရောစားပါအောင်ခေါ်ဖို့မေ့ပါကြပါအောင်။အာကင်ချင်ရဲ့အဆက်ပြီးပြီလေအောင်အဆောင်သားလာအောင်တဲ့ခေါက်ကြော်လေးကနည်းနည်းတော့မှပွားပါဘူး။ဟုတ်။အင်း။ဟာ ကင်ချီ။ကင်ချီတို့လေကင်ချီမှာပရိုဘိုင်ယိုတစ်ပါတယ်ဆိုတော့လေလူအစားတွေအစုံစားပြီးလို့ရှိရင်ပေါ့နော်ဗာစင်းစားလဲဆိုပြီးတော့လေလူတောင်နေရဲပေါ့နော်စေးရောမဟုတ်ဖြည့်ဆွက်စားလေးရှိရင်အဲ့ဒါဆိုစားပြီးလို့ရှိရင်ပြောမယ်နော်အခုကဘိုက်ချာလို့စားလိုက်ပါဖြစ်တယ်လေကောင်ဘာပေါ်လဲစားလာကြောက်ထမလိုကThank you.
ဆက်လက်လေးနဲ့စားကြည့်လာမယ်ဆက်လက်လေးကသူစားကြလို့မလိုက်တာเดี๋ยวจะมีเงินเลยก่อนชูเจ็ดตับเยอะเลยนี่นี่เลยแล้วก็ซอดีนี่ซุซาว่าอย่าส่งมั้ยအဆက်တရောပေါ့နော်ဒီထမင်းလေးလေးတွေရောဆိုတော့လေဒါပေမဲ့ကိစ္စမရှိဘူးဆိုတော့အိမ်မှာဗိုင်လက်တောက်လာတယ်ပေါ့နော်ဗိုင်လက်ကဘာလဲဆိုတော့သူကပရိုဘိုက်ယိုတစ်ပရိုဘိုက်ယိုတစ်ပါတယ်ပေါ့နော်ဖြစ်ဆက်စာလေးပေါ့သူကပရိုဘိုက်ယိုတစ်ကဆိုတော့လုံးဝ1ဘိုက်ကျန်တာကြီးပဲကောင်းတယ်ဗိုင်လဲဆိုတော့စံချေရည်ရည်ဖြစ်တာဘယ်လိုရှင်လဲပေါ့နော်ဝက်ပြက်ဝက်ရှော့ပြီးဝက်ရှုပ်တာလေးပေါ့နော်ပြီးလေထိုးလေအောင်ဖြစ်တာလေးပေါ့နော်ရင်းတော့ဆိုလို့ရှိရင်တော့ဇူးလဲဟောပေါ့နော်ဒီလိုအဆက်တင်စားတာလေးအစားအဆုံစားလို့ရှိရင်ပေါ့နော်ဝမ်းပြက်ဝက်ချော့လေးရည်ဖြစ်တယ်အခက်မသိလို့ရှိရပါတော့ဒီဘိုင်လက်လေးတောက်ပြီးနောက်ပိုင်းမှာကျတော့မဖြစ်ဘူးဇူကတော့ဒါလေးကိုပေါ့နော်မနှက်ဆိုလို့ရှိရင်တောက်လိုက်တယ်သူကအစာမရှိလဲတောက်လို့ရတယ်ပြီးတော့ဇူဗီဒီယိုလေးအစာမတောက်တယ်လို့ပဲပေါ့နော်သူကရေလည်းမလို့သူ့ရဲ့အရသာလေးရလဲလေလောကကွာအမုံလေးကိုမှလေမမွေးလေးဆိုတာလေတောက်လို့တကယ်ကောင်းတယ်ပြီးတော့ခေးသွားလို့ရှိရင်လည်းစောင်းသွားရင်လွယ်လွယ်လေးပေါ့နော်ဒီမှာဗီဒီယိုလေးသွားဗီဒီယိုလေးလောကဖြစ်ဆက်စားလို့မှဗီဒီယိုလေးမတည်မုန်းတုပ်လို့လေးပေါ့နော်ဘူးဆိုလို့ချင်းတခါလေးရလို့ချင်းတကယ်အောင်ရှင်တာပေါ့နော်ဒီတော့ဒါတနေ့ကိုတထုပ်တောင်းရင်ရပြီအဲ့တော့သူ့ကိုအများနဲ့မေးမိနေလို့သူ့တောင်းနေတာဒီဖိုင်လက်လေးပါဆိုတော့ပြောရင်းနဲ့ဒီဗီဒီယိုလေးကိုဒီမှာလည်းနှုတ်ဆက်လိုက်မယ်သူဒါလေးကိုဆက်စားလာမယ်နော်ဒီလိုလေးပြောဖို့မေ့နေလို့ဒီဖိုင်လက်လေးရလေးဒါကတော့သူ့တောက်တာပေါ့နော်ကလေးလေးတွေတော့ဆိုလို့ရှိရင်ဖိုင်လက်ကစ်ဆိုပြီးတော့ရှိရယ်နော်အဲ့အားလေးကိုကသူကထည့်ပြောပေးတာပါအလုံးမဲ့ကျေးဇူးမြတ်တင်ပါတယ်တက်တာ